American ရ ok am ွေ i, a, An in, ja, am, e, e ye, းကောက်ခံသမ္မတဂျိုးဘိုင်ဒန်စီကိုဂျပန်ဝန်ကြီးချုပ်ယိုရှိဟီရဲဆူဂါကမနေ့တုန်းကတယ်လီဖုန်းဆက်ပြီးအနိုင်ငမ်းကြအရေးပါတဲ့မဟာမိတ်တွေဖြစ်ဆက်ရှိနေမယ်ဆိုတာကိုထပ်မံအတည်ပြုလိုက်ပြီးတရုတ်ရဲ့ Indo-Pacific ဒေသတွင်ဩဇာကြီးလာမှုမြောက်ကိုရီးယားနျူကလ িয়ার ချင်းချောင်းမှုကြောင့်စိုးရိမ်ရကြပါတယ်။ဂျပန်-အမေရိကမဟာမိတ်ဆိုတဲ့ဂျပန်ဒေသတဝိုက်လုံခြုံရေးဝင်းကျင်ကနေတိုးချဲ့ပြီး အင်ဒိုပစိဖိတ်ဒေသတစ်ခွင်လှုပ်လှက်ပွင့်လင်းမှုကြီးစေးရေးစီဥတ္တရာမှာဂျပန်နေနဲ့အမေရိကန်ကိုပူးပေါင်းပြေးဖို့ဖိတ်ခေါ်ခဲ့ပါတယ်။လက်ရှိသမ္မတဒေါ်နယ်ထရန့်ကသူ့ရှုံးခဲ့တဲ့ရွေးကောက်ပွဲရလဒ်ကိုလက်မခံနိုင်ဘဲညှင်းဆန်းနေပေမဲ့လဲဂျပန်ဝန်ကြီးချုပ်ဆူကာကမစ္စတာဂျိုးဘိုင်ဒန်ကိုနောက်တက်လာမဲ့သမ္မတရလို့တရားဝင်ခေါ်ဝေါ်တုံ့ဆွဲခဲ့ပါတယ်။ဂျပန်နေနဲ့အာဆီယံအိန္ဒိယ ဩစတေးလျနိုင်ငံတွင်ဤသူဒေတာရွင့်တယောက်ဩဇာဖျက်ကျလာနေတဲ့ပေါ်စိုးရိမ်မှုပြီးဒိုးများလာနေတယ်လို့ဆိုခဲ့ပါတယ်အမေရိကန်နေနဲ့ဂျပန်နိုင်ငံရဲ့နည်းမြပိုင်းဆိုင်မှုပေါ်ကာကွယ်ပေးသွားမှာဖြစ်ပြီးဒေတာရွင့်တင်းငင်အေးဂျင့်ရေကိုဂျပန်နဲ့အတူလက်တွဲလှုပ်ဆောင်မယ်လို့ဂျိုးဘိုက်တန်ကပြောခဲ့တယ်လို့မစ္စတာဆူကာကဆိုပါတယ်တောင်ကိုရီးယားသမရမွန်ချင်းကလည်းရွေးကောက်ပွဲတွေမှာအောင်းနိုင်ခဲ့တဲ့ဂျိုးဘိုက်တန်ကိုချီးကျူးဂုဏ်ပြုလိုက်ပြီး နေရ so ေ oneself, ာမှာပဲတယ်လီဖုန်းဆက်ပြောဆိုခဲ့ပါဗျာ။အနိုင်ငင်ကြပူပေါင်းဆောင်ရွက်မှုတွေဆက်ပြီးတိုးမြှင့်သွားမယ်လို့လည်းပြောဆိုခဲ့ကြပါဗျာ။အမေရိကန်သမ္မတဒမ်ဆွန်င်ကအခုမနက်ခေါင်းဆောင်တွေကြားဖုန်းနဲ့စကားပြောအမှာရွေးကောက်ခံသမ္မတဘိုင်ဒန်ကတောင်ကိုရီးယားကိုအမေရိကန်တို့ဆက်လက်ကာကွယ်ပေးသွားမယ်အရေးအာမခံခဲ့တယ်လို့မြောက်ကိုရီးယားနျူကလ িয়ার လက်နက်အရေးကိစ္စပူးတွဲဖြေရှင်းသွားမယ်လို့ထုတ်ဖော်ပြောခဲ့ပါဗျာ။